Idea Story နော်လေး Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ခုပြောပြမယ့်အကြောင်းအရာလေးကတော့စီကြိုယောဂရဲ့လစ်လျူမရှူသင့်တဲ့အတန်တိတ်လက္ခဏာတွေရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်စီကြိုယောဂဟာပန်ခရီးယားကနေအင်ဆူလင်အနည်းငယ်ရှိတဲ့အခါမှာဓမ္မမောမရှိသလောက်ဖြစ်တဲ့အခါမှာဖြစ်ပေါ်တဲ့ယောဂပဲဖြစ်ပါတယ်အင်ဆူလင်ဆိုတာဘာလဲအင်ဆူလင်ဟာကျွန်တော်တို့စားတဲ့အစားအစာတွေကနေတကြားနဲ့အဆီတွေကိုတူလောင်အသုံးပြုရန်ခန္ဓာကိုယ်ကကူညီပေးတာပဲဖြစ်ပါတယ်။စီကြိုယောဂအတွက်ကုသဆေးမရှိသလိုဒီယောဂရှိတဲ့သူတွေကတော့တတလုံးထင်းထင်းသိမ်းသိမ်းနေရမှာပဲဖြစ်ပါတယ်။စီကြိုယောဂဟာအတန်တိတ်လူသားသမားလို့ပြုမူလှုပ်ဆောင်တတ်ပါတယ်။ရေရှည်မှာစီကြိုယောဂရှိသူတွေအတွက်ပြဿနာများစွာကိုဖန်တီးပေးတဲ့တခြားအင်္ဂါတွေကိုလည်းထိခိုက်စေပါတယ်။တကယ်လို့စီတိုယောဂခံစားနေရမယ်ဆိုပါကရေရှည်မှာတောက်ကပ်ပျက်စီးမဲ့အလားလာပိုပြီးတော့များပါတယ်။စီတိုယောဂဟာသွေးထဲမှာအညစ်အကြေးတွေကိုစစ်ထုတ်ရန်တောက်ကပ်ဆွမ်းရည်ကိုထိခိုက်စေပါတယ်။စီတိုယောဂရှိသူတွေကလည်းသွေးတိုယောဂဖြစ်နိုင်ခြင်းပိုများပါတယ်။အဲဒီတော့ကြောင့်မို့စီတိုယောဂဟာအဖြစ်များဆုံးနဲ့အန္တရာယ်များတဲ့ယောဂများထဲမှတစ်ခုပါဝင်မဲ့ဖြစ်ပါတယ်။ကျွန်တော်တို့လျှို့လျူမရှူသင့်တဲ့စီတိုယောဂရဲ့အတန်တိတ်လက္ခဏာအချက်တွေကဘာတွေလဲဆိုတာကိုကျွန်တော်တို့ကြည့်လိုက်ကြရအောင်။နံပါတ်1အချက်ကတော့ပါဇက်6တွေ့ခြင်းပဲဖြစ်ပါတယ်။စီကြောယောဂဖြစ်တဲ့အခါမှာပါဇက်ကအခမ်းအနားဆုံးပဲဖြစ်ပါတယ်။ပိုးမောင်းတွေနဲ့သဖုံးတွေတွေ့ထွက်ခြင်းပြင်ပါဇက်ဟာအဆက်မပြတ်6တွေ့နေနိုင်ပါတယ်။တွေ့ရင်ကြားတဲ့မြမခြင်းဟာခရင်းကိုနာကျင်ခြင်းနဲ့အဆိုတတ်မရှိခြင်းကိုဖြစ်စေတာပဲဖြစ်ပါတယ်။နံပါတ်2အချက်ကတော့ချွေးထွက်ခြင်းပဲဖြစ်ပါတယ်။လူတိုင်းရဲ့ချွေးထွက်နှုန်းကမတူပေမဲ့တသက်မသက်ဖြစ်နေရပါမယ်။တချို့စီကြိုယောဂတွေတွေမှာအိတ်ချင်းအစာအစာချိန်တွေမှာချွေးလွန်ကျွန်းထွက်ခြင်းကိုခံစားရတတ်ပါတယ်။ဒါပေမဲ့အရာကတော့အံ့ဩစရာမဟုတ်ပါဘူး။ဒီကအချက်ကတော့ကျွန်တော်တို့ခန္ဓာကိုယ်နဲ့ပတ်သက်တဲ့သုံးတရားကွဲပြားမှုရှိနေတယ်ဆိုလို့ရှိရင်တော့တတိထားဖို့လိုအပ်မှာပဲဖြစ်ပါတယ်။နံပါတ်3အချက်ကတော့ကြွက်တက်ခြင်းပဲဖြစ်ပါတယ်။စီကြိုယောဂရှိသူတွေမှာအထူးသဖြင့်နေ့စဉ်နေ့တိုင်းခြေထောက်တွေမှာကြွက်တက်ခြင်းကိုဖြစ်စေပါတယ်။ပေါင်နဲ့တင်ပါရင်အဲ့ဒီပြင်ခန္ဓာကိုယ်စေပိုင်းတစ်ချို့မှာသွေးလက်ပတ်မှုဆိုင်ရာပြဿနာတွေနဲ့နာကျင်မှုတို့ကိုလည်းဖြစ်စေနိုင်ပါတယ်။ကျွန်တော်အဲ့နာကျင်မှုတွေကိုတက်တာပြောက်ကင်းစေရန်ဆေးဝါးတွေနဲ့တချို့ဖြည့်ဆွတ်စာတွေနဲ့ဖြည့်လျှော်ပြီးတော့ကြတော့ခဏလောက်အနားယူလိုက်မယ်ဆိုလို့ရှိရင်တော့တက်တာပြောက်ကင်းသွားနိုင်ပေမဲ့နောက်အချိန်ကြာလာတဲ့နေ့မှအဲ့ဒါကပိုဆိုးပြီးတော့ကြတော့ပြန်ဖြစ်တတ်ပါတယ်။နံပါတ်4အချက်ကတော့သဖုံးသွေးထွက်ခြင်းပဲဖြစ်ပါတယ်။သွေးရင်ဂလူကိုမြမခြင်းဟာဘက်တီးရီးယားများပေါက်ရောက်ရာနေရာတိုင်းမှာပဒိရီယာတွေကိုကူညီပေးနေတာပဲဖြစ်ပါတယ်။ကျွန်တော်တို့ပထမဦးဆုံးသွားတိုက်တဲ့အခါမှာကျွန်တော်တို့သဖုံးတွေမှာညီရဲရောင်ရလာတတ်ပါတယ်။ကိုရိတ်တန်နဲ့သွေးတွေမကြာခဏမြင်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒါကိုစစ်ဆေးပြီးတော့ကြတော့ဆီယောင်ဝင်နဲ့ပြသတင်ပါတယ်။နံပါတ်5အကြောအာယုံဆုံးရှုံးခြင်းပဲဖြစ်ပါတယ်။ဒါကစီကြောယောဂရှိသူတွေအတွက်အာယုံကြောပျက်စီးခြင်းရဲ့အကျိုးဆက်တစ်ခုပဲဖြစ်ပါတယ်။တဲ့ငယ်တဲ့သွေးကြောတွေနဲ့အာယုံကြောများပျက်စီးသွားတဲ့အတွက်ကြောင့်မို့အတန်ထုတ်လုပ်မှုတွေကအုံနောက်စီတော့ပြတ်တောက်သွားတာပဲဖြစ်ပါတယ်။တကယ်တော့အကြောအာယုံဆုံးရှုံးတာကစီကြောယောဂရှိသူတွေမှာတခြားသူတွေထက်နှစ်ဆလောက်အဖြစ်များတဲ့အတွက်ရုပ်တရက်ပြောင်းလဲတာတွေကိုသတိပြုမိတယ်ဆိုလို့ရှိရင်တော့ဆရာဝန်နဲ့ပြသဖို့လိုအပ်မှာပဲဖြစ်ပါတယ်။နံပါတ်6အချက်ကတော့လက်နဲ့ခြေတွေမှာထုံကျင်ခြင်းတွေပဲဖြစ်ပါတယ်။သွေးရင်ကြားတဲ့မြမခြင်းဟာသွေးလက်ပတ်မှုကိုထိခိုက်စေပြီးတော့ခန္ဓာကိုယ်ရဲ့အာယုံကြောတွေကိုထိခိုက်နိုင်တာပဲဖြစ်ပါတယ်။စီကြောယောဂရှိသူတွေမှာအာယုံကြောတွေကိုထိခိုက်ပျက်စီးစေနိုင်ပြီးလက်နဲ့ခြေတော်မှာထုံကျင်ခြင်း၊နာကျင်ခြင်းတို့ကိုခံစားရလေရှိပါတယ်။စီကြောယောဂရှိတဲ့လူများစုကတော့ထုံကျင်ခြင်းရဲ့ပထမဆုံးလက္ခဏာတွေကိုခံစားရတဲ့အခါမှာမတတ်မတားဖြစ်သွားတတ်ပါတယ်။ကိုယ်တော်မှုမခံရသေးတဲ့သွေးရင်ကြားတဲ့မြမခြင်းဟာအာယုံကြောများပျက်စီးခြင်း၊ထုံကျင်ခြင်း၊နာကျင်ခြင်းနဲ့ခြေလက်တွေရောယမ်းခြင်းမှာအစာပြုရဲ့ဆိုးကျိုးများစွာရှိစေနိုင်လို့ပဲဖြစ်ပါတယ်။နံပါတ်9အချက်ကတော့အရေပြားပြဿနာတွေရှိခြင်းပဲဖြစ်ပါတယ်။ပုံမှန်ဝက်ခြံနဲ့အမဲဆက်တွေပိုပြီးတော့အများကြီးဖြစ်လာမယ်ဆိုလို့ရှိရင်တော့ဒါသတိထားရမယ့်ချက်ပဲဖြစ်ပါတယ်။ခန္ဓာကိုယ်ရဲ့ခုခံကာကွယ်မှုရန်နေရာကျွန်တော်တို့ခန္ဓာကိုယ်အနက်မှာရှိတဲ့အမဲဆက်တွေအဖုတွေရှားရံနဲ့အရေပြားတွေနဲ့စီကြောယောဂါကိုတိုက်ဖျက်ရန်ကြိုးစားနေတာပဲဖြစ်ပါတယ်။အလိုပြင်းထန်တဲ့ပြောင်းလဲမှုတွေကိုသတိပြုမိရန်လေကူတဲ့အတွက်ကြောင့်မို့ပုံမှန်ဆွေးရလာတဲ့အထိမဆောင်သင့်ပါဘူး။အဲ့ဒီပြင်ဌာနကောစီးဆွန်းထုတ်ဖို့အတွက်အရည်တွေကိုအသုံးပြုရတဲ့အတွက်ကြောင့်မို့တခြားအရာတွေထက်အဆိုတတ်နေပါရယ်။ရတခန်း၆တာကပါဇက်ကို၆သွဲစေတဲ့အပြင်အရည်ပြားကိုလည်း၆သွဲစေတာပဲဖြစ်ပါရယ်။နံပါတ်၈အချက်ကတော့ကိုယ်အလေးချိန်ကြာခြင်းပဲဖြစ်ပါရယ်။စီးကြောယောဂဟာကိုယ်အလေးချိန်ကြာစေနိုင်တာပဲဖြစ်ပါရယ်။ပြဿနာကတော့ခန္ဓာကိုယ်ဟာကြက်သားတွေမှာပရိုတင်းတွေကိုစတင်ခြေဖြက်ပြီးအဆီမဖြစ်စေနိုင်တာပဲဖြစ်ပါတယ်။
အဲ့ဒီပြန်ကြောက်ကကအပေါ်ဂလူကိုတွေကိုဖေရှားပြန်ကြိုးပမ်းရမှာအလွန်မင်းပြပြထန်ထန်လှုံ့ဆောင်ရပါတယ်။ကိုလေးချင်းရှော့ချတိုင်းကျမရဲနဲ့မညင်ညွတ်ကြောင်းသတိရတယ်။သတိပြုမိတယ်ဆိုလို့ရှိရင်တော့ဆီယဝင်နဲ့ပြသဖို့လိုအပ်မှာပဲဖြစ်ပါတယ်။ပုံမှန်အစားအစာရှိပြီးတော့ကိုလေးချင်းရှော့ချနေတယ်ဆိုပါကဒါဟာစီကြောယောဂရှိတဲ့လက္ခဏာပဲဖြစ်ပါတယ်။အဲ့ဒီတော့ကြောင့်မို့စစ်ဆေးတင်ပါတယ်။ခနာကွာစားသုံးနေတဲ့အစားအစာတွေကညလုံးလောက်တဲ့စွမ်းအင်မရှိဘူးဆိုလို့ရှိရင်တော့အစီနဲ့ပရိုတင်းဓာတ်တွေလိုတခြားစွမ်းအင်ရင်းမြစ်တွေကိုချေဖြတ်ပေးပါတယ်။အဲ့ဒါစီတိုယောဂါရဲ့လက္ခဏာဖြစ်တိတာထင်ရှားတဲ့ကိုယ်လေးချိန်ကြာခြင်းကိုဖြစ်စေတာပဲဖြစ်ပါတယ်။နံပါတ်6အချက်ကတော့ပုံမှန်ထက်အစာစားခြင်းစိတ်တွေပိုပြီးတိုးလာခြင်းပဲဖြစ်ပါတယ်။အစာစားခြင်းစိတ်တိုးလာရခြင်းရဲ့မရေမတွက်နိုင်တဲ့အကြောင်းရင်းများစွာရှိပေမဲ့အဲ့ဒီထဲမှာတော့စီတိုယောဂါကတစ်ခုအပါဝင်ပဲဖြစ်ပါတယ်။အစာစားပြီးတဲ့အချိန်မှာကြာခဏပိုက်စားရင်ဆိုပါကဒါဟာစီချိုယောဂါရဲ့လက္ခဏာဖြစ်ဆရာဝန်နဲ့ပြသတင်ပါတယ်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ tissue တွေဟာစားသုံးပြီးတဲ့အစာအစာမှလုံလောက်တဲ့စွမ်းရင်ကိုမရရှိတဲ့အခါမှာအစာစားခြင်းစိတ်တွေတိုးပြီးဖြစ်ပေါ်လာတာပဲဖြစ်ပါတယ်ခန္ဓာကိုယ်က insulin ခန္ဓာရင်းရှိခြင်းနောက်တစ်ခုက insulin အလုံးလောက်မထုတ်လုပ်နိုင်မှာကစားသုံးတဲ့အစာကနေတကြစွမ်းရင်ပင်ရန်အတွက်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ tissue အတွင်းသို့ဝင်ရောက်နိုင်မှာတော့မဟုတ်ပါဘူးနံပါတ်10ကတော့အနာကျနေခြင်းပဲဖြစ်ပါတယ်။စီကြောယောဂါခံစားနေရတယ်ဆိုပါကဒါကယောဂါပိုးတွေနဲ့တန်ရာတွေကိုကူစားရန်ခက်ခဲတဲ့အချိန်ပဲဖြစ်နိုင်ပါတယ်။သွေးရင်းကြောတက်များနေချိန်မှာဗတ္တိရာများပုံမှန်ရှင်သန်လာခြင်းကြောင့်ဖြစ်ရခြင်းပဲဖြစ်ပါတယ်။သွေးရင်းကြောချက်မြမာခြင်းဟာတန်ရာတွေကိုကုသရန်အတွက်အမှန်တကယ်တာဝန်ရှိတဲ့သွေးဖြူဥတွေကိုအပြတ်တဘိုးဆောင်စေတာပဲဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်မို့တန်ရာနဲ့ယောဂါပိုးတွေဟာသွေးရင်းကြားတက်များနေချိန်မှာပျောက်ကင်းရန်အချိန်ပိုကြာတတ်တာပဲဖြစ်ပါတယ်။အဲ့ဒါစီချိုယောဂါရဲ့နောက်ထပ်လက္ခဏာတစ်ခုပဲဖြစ်ပါတယ်။ဒီစီချိုယောဂါရှိနေပြီဆိုပါကခုခံစနစ်အာနေခြင်းဖြစ်တတ်တဲ့အတွက်ကြောင့်မို့အခြားယောဂါကုသနိုင်ခြင်းလည်းပိုပြီးတော့များပါတယ်။နံပါတ်7အချက်ကတော့အမြင်အာရုံဝေဝါးခြင်းပဲဖြစ်ပါတယ်။အမြင်အာရုံဝေဝါးခြင်းဟာစီချိုယောဂါရဲ့ပထမဆုံးသတိပေးလက္ခဏာများထဲမှတစ်ခုလေးဖြစ်ပါတယ်။သွေးရင်းကြားတက်ပုံမှန်မဟုတ်ပဲမြင်လာတဲ့အခါမှာအမြင်အာရုံဝေဝါးလာနေတာပဲဖြစ်ပါတယ်။အရည်တွေဟာနှလုံးပြွန်နေသို့ရွှေ့သွားတဲ့အတွက်ကြောင့်မဖြစ်ရခြင်းပဲဖြစ်ပါတယ်။အဲ့ဒါကနှလုံးတွေကိုအာရုံစူးစမ်းရင်ပုံမှန်ခက်ခဲစေတဲ့အတွက်မြင်ကွင်းထဲမှာရှိတဲ့အရာတွေဟာမှန်ဝါသွားနေတာပဲဖြစ်ပါတယ်။သွေးရင်းကြားတက်ပုံမှန်ပြန်ဖြစ်လာတာနဲ့အမြင်အာရုံမှန်ဝါခြင်းအလင်းနှင်းတွေနဲ့အဆက်ပြောက်တွေဟာပျောက်ကွယ်သွားတတ်ပါတယ်။သွေးရင်းကြားတက်ကိုမထိန်းနိုင်ဘူးဆိုလို့ရှိရင်တော့သွေးတွေပိုထူလာပါမယ်။ပိုထူလာတဲ့သွေးတွေဟာနှလုံးရဲ့မှန်ဘလူးအပါဝင်ပတ်ဝန်းကျင်တစ်ရှူတွေမှာအရည်တွေကိုပုံမဆွေးယူတဲ့အတွက်ကြောင့်မို့အာယုံဆုဆိုင်နိုင်စွမ်းကိုလည်းထိခိုက်စေနိုင်တာပဲဖြစ်ပါတယ်။သွေးရင်းကြားတတ်များခြင်းဟာနှလုံးရဲ့မှန်ဘလူးကိုရောင်ရမ်းစေနိုင်ပါတယ်။အဆုံးစွန်သောအကျိုးဆက်ကတော့မျက်စိကွယ်တဲ့အထိဖြစ်ပေါ်နေတာပဲဖြစ်ပါတယ်။ဒါပေမဲ့သွေးရင်းကြားတတ်ကြာဆင်းသွားတာနဲ့ပြဿနာတွေဟာပုံမှန်အားဖြင့်ပြေလည်သွားတတ်ပါတယ်။သူတေသနာပြုချက်တွေအရကတော့မျက်စိကွယ်ခြင်းရဲ့အဓိကအကြောင်းရင်းကတော့တန်ရာပြင်းတဲ့ retinopathy လို့ခေါ်တဲ့စီချိုယောဂါကြောင့်ပဲဖြစ်ပါတယ်။စီချိုယောဂါချစ်သူတွေမှာအတွင်းတင်နဲ့ရည်တင်ဖြစ်ပွားနိုင်ခြင်းပုံများပါတယ်။အမြင်အာရုံဝေဝါးခြင်းဟာစီချိုယောဂါရဲ့လက္ခဏာများထဲမှတစ်ခုဖြစ်တဲ့အတွက်သတိထားဖို့လိုအပ်မှာပဲဖြစ်ပါတယ်။နံပါတ်7ကတော့မှတ်ခရရဲ့ပေါက်ခြင်းပဲဖြစ်ပါတယ်။ထိမနိုင်သိမရတဲ့စီချိုယောဂါဟာလင်းရင်ကအတွင်းမှာရရန်ခြင်းနဲ့ပူလောင်ခြင်းတို့ကိုဖြစ်စေနိုင်ပြီးတော့တခြားပူရှံမှာကပိုးမွားကူးစက်နိုင်ခြင်းကိုတိုးစေတာပဲဖြစ်ပါတယ်။အတူလေးဖြစ်များပြီးတော့အများအားဖြင့်အနေမရှိဘူးဆိုပေမဲ့စီချိုနဲ့တွဲပြီးပြင်းထန်တဲ့နောက်ဆက်တဲ့ပြဿနာတွေရှိနေတဲ့အတွက်ကြောင့်မို့ချက်ချင်းကုသနေနေဖို့လိုအပ်မှာပဲဖြစ်ပါတယ်။နံပါတ်7အချက်ကတော့ပြင်ပန်းနှွမ်းနေခြင်းပဲဖြစ်ပါတယ်။ဘာမှမလုပ်ဘဲပြင်ပန်းနှွမ်းနေခြင်းဖြစ်နေပြီလား။ဟုတ်ပါတယ်။ဒါဟာရိုးရိုးလေးတွဲမယ်ဆိုလို့ရှိရင်တော့ပြင်းတဲ့အနေသားဆိုပေမဲ့အဲတခြားတစ်ဖက်ကနေပြန်လည်စဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့စီချိုယောဂါရဲ့လက္ခဏာတွေတည်းကတစ်ခုပဲဖြစ်ပါတယ်။သွေးပေါင်းကြာခြင်းနဲ့သွေးတော်ခြင်းနှမျိုးစလုံးဟာပြင်ပနှွမ်းနေမှုကိုခံစားရနိုင်ပါတယ်။ဘလူးစကိုဟာသွေးလက်ပတ်မှုကိုနှိမ့်ခဲစေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ဆဲတွေဟာအရာကိုလိုအပ်တဲ့အာဟာရဓာတ်နဲ့အောက်ဆီဂျင်ပမာဏကိုရရှိမှာမဟုတ်တဲ့အပြင်အရာကပြင်ပနှွမ်းနေမှုကိုဖြစ်စေတာပဲဖြစ်ပါတယ်။ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပါပဲ။တခြားဟာခန္ဓာကိုယ်အတွက်အဓိကစွမ်းရင်ပေးဆောင်မှုဖြစ်လှုံ့ဆော်တာပဲဖြစ်ပါတယ်။စီကြောယောဂါမှာခန္ဓာကိုယ်ကတခြားဓာတ်ကိုစွန့်ရင်ဖြစ်မပြောင်းလဲနိုင်မှုဆိုလို့ရှင်เนาะပြင်ပနှွမ်းနေမှုကိုခံစားရနိုင်ပါတယ်။ဒါဟာစီကြောယောဂါရဲ့အဓိကလက္ခဏာပဲဖြစ်ပါတယ်။နံပါတ်14ချက်ကတော့စီးပိုသွားခြင်းပဲဖြစ်ပါတယ်။ရေလွန်ကျွန်တောက်ချင်းတောင်စီးများများသွားတယ်ဆိုတာကတော့ကျွန်တော်တို့အတွက်အံ့ဩစရာတော့မဟုတ်ပါဘူး။ဒါပေမဲ့ခန္ဓာကိုယ်ဟာစီးသွားခြင်းဖြင့်တခြားပိုတွေကိုဖေရှားရန်စူးစမ်းတတ်တာကိုတော့သတိပြုမိရမှာပဲဖြစ်ပါတယ်။
ဒါကြောင့်မို့ပုံမှန်ထက်ပိုပြီးတော့စီးသွားတယ်လို့ခံစားရတယ်ဆိုလို့ရှိရင်စီးကျော်ယောဂရဲ့ဖြစ်နိုင်တဲ့လက္ခဏာတစ်ခုအနေနဲ့ဖြစ်တဲ့အတွက်ကြောင့်မို့ဆရာဝန်နဲ့ပြသဖို့လိုအပ်မှာပဲဖြစ်ပါတယ်ပုံမှန်ထက်အများကြီးအရေးပေါ်တော့တယ်ဆိုလို့ရှိရင်ဘန်းလောက်ကိုမကြခဏသွားရမှာတော့သေးကြပါပဲအဲ့ဒီပြင်ကျွန်တော်ဒီတခြားတစ်ဖက်ကနေစဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့ဒီလိုမကြခဏခဏနာသွားနေရခြင်းဟာတွေ့ရင်ကြားတဲ့မြန်မာချင်းရဲ့လက္ခဏာတစ်ခုဖြစ်တဲ့အတွက်ကြောင့်မို့ဒီစီထုတ်လို့မှုကိုပမာဏကိုပိုပြီးတိုးစေတာပဲဖြစ်ပါတယ်အဲ့ဒီအတွက်အဲ့ဒီချက်ကိုလည်းသတိထားရမှာပဲဖြစ်ပါတယ်နံပါတ်15ချက်ကတော့ပုံမှန်မဟုတ်တဲ့မကြခဏရင်ငန်ခြင်းပဲဖြစ်ပါတယ်စီကြောယောဂရဲ့ပထမဆုံးအရေးကြီးလက္ခဏာကတော့ပုံမှန်မဟုတ်တဲ့အလွန်မင်းရင်ငန်ခြင်းပဲဖြစ်ပါတယ်ညများတောက်တာကပုံမှန်ဖြစ်ပြီးတော့ကျန်းမာရေးနဲ့ညံ့ညွတ်တယ်ဆိုပေမဲ့အချိန်လုံးရင်ငန်နေတယ်ဆိုတာကတော့ဒါကိုသတိပြုမယ်ဆိုလို့ရှိရင်တခုခုတော့အမှားယွင်းနေတာပဲဖြစ်ပါတယ်ရင်ငငယ်တောက်ပြီးတာတော့ရင်ငငယ်တို့ခံစားနေရပါသလားဒါစီတောယောဂရဲ့လက္ခဏာတစ်ခုဖြစ်တဲ့အတွက်ကြောင့်မို့ဆရာမင်းတို့စစ်ဆေးတင်တယ်လို့ထင်ပါတယ်စီတောယောဂဖြစ်တဲ့အခါမှာကျွန်တော်တို့ရဲ့ကြွက်သားတွေနဲ့ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ tissue တွေဟာရေတက်ခန်းချောက်သွားခြင်းပဲဖြစ်ပါတယ်တွေ့ရင်ကြားတဲ့အဆင့်တက်လာတဲ့အခါမှာခန္ဓာကိုယ်ကတွေ့ရင်ကြားတဲ့ကိုပျော်ပြောင်းစေရန်အတွက်ကြွက်သားတွေနဲ့ကျွန်တော် tissue များရှိရေတွေကိုဆွဲထုတ်ရန်ကြိုးစားပါတယ်ဒါကခန္ဓာကိုယ်ကိုရတဲ့ခန်းချောက်စေပြီးတော့ရေပိုတောက်ချင်စိတ်ကိုဖြစ်လာစေတာပဲဖြစ်ပါတယ်။စီတိုယောဂရဲ့တတိထာယမြတ်လက္ခဏာတစ်ခုပဲဖြစ်ပါတယ်။စီတိုယောဂနဲ့ပတ်သက်ပြီးတော့နောက်ထပ်အချုံပြီးပြောရမယ်ဆိုလို့ရှိရင်เนาะစီတိုယောဂလက္ခဏာတွေဟာအသက်ပြင်းပြင်းရှူခြင်း၊ဒီအသက်ရှူမြန်ခြင်း၊ပြုတ်အံ့ခြင်း၊ကော့အံ့ခြင်း၊အဆက်အိမ်နာခြင်း၊အသားရည်ညီမြန်ခြင်း၊ဆေးရှုပ်ထွေခြင်း၊သတိမမျိုးခြင်းစတာတွေလည်းဖြစ်ပေါ်နိုင်ပါတယ်။အဲ့ဒီပြင်စီကြိုရဲ့နောက်ဆက်တဲ့ဝေဒနာတွေဖြစ်တဲ့နာတာရှည်အခြေအနေတွေမှာတော့ဒီကြောက်ကဲ့ယောဂါတွေမျက်စိယောဂါတွေအာယုံကြိုးပျက်စီးခြင်းတွေသွေးကြိုးပျက်စီးခြင်းတွေသွေးကြိုးပြတ်တောက်ခြင်းတွေအာယုံကြိုးနဲ့သွေးကြိုးပျက်စီးခြင်းတွေသွားနဲ့ခရင်းဆိုင်ရာပြဿနာတွေကိုလည်းနောက်ဆက်တွဲဖြစ်ပေါ်လာနိုင်ပါတယ်။စီကြိုယောဂါကအမျိုးသားနဲ့အမျိုးသမီးတွေမှာကွဲပြားခြားနားမှုရှိပါတယ်။စီကြိုရှိတဲ့အမျိုးသမီးတွေကအမျိုးသားတွေထက်ပိုဆိုးပါတယ်။ဒီဘဝအဖြစ်တော့ဒီအမျိုးသမီးတွေဟာနှလုံးယောဂါဖြစ်နိုင်နှုံနေတဲ့အတွက်ကြောင့်မို့စီတိုရှိပေမဲ့စီတိုရှိတဲ့အမျိုးသားတွေထက်အသက်ပိုရှည်ကြပါတယ်။ဒါပေမဲ့အမျိုးသမီးတစ်ခုမှစီတိုယောဂါရှိကြောင်းစစ်ဆေးတွေ့ရှိတဲ့အခါမှာတော့ဒီစီတိုယောဂါမရှိတဲ့အမျိုးသမီးတွေထက်နှလုံးယောဂါဖြစ်နိုင်ခြေကတော့ချောင်းဆပုံများပါတယ်။စီတိုယောဂါနောက်ဆက်တွဲဆိုးကျိုးတွေမှာအမျိုးသားများထက်အမျိုးသမီးတွေမှာပိုဆိုးတဲ့ကြောက်ကဲ့ယောဂါလည်းဖြစ်ပေါ်တတ်တာပဲဖြစ်ပါတယ်။ခုပြောပြတဲ့အကြောင်းအရာလေးကတော့ဒီစီတိုယောဂရဲ့ဒီလီယိုမရှူတင်တဲ့ဒီအတန်တိတ်လက္ခဏာတွေရဲ့အကြောင်းကိုပြောပြပေးသွားပေးခြင်းပဲဖြစ်ပါတယ်။ဒီကျန်းမာရေးလူနေမှုပုံစံကိုဥဆောင်ပြီးတော့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့စံနှုန်းစစ်ဆေးမှုတွေကိုပုံမှန်အချိန်ကာလတစ်ခုမှာပြုလုပ်ခြင်းဖြင့်ဒီစီတိုရှိပေမဲ့စီတိုယောဂရှိပေမဲ့ကျန်းမာတန်ဆွမ်းတဲ့ကျင့်နဲ့ပြောင်းရှင်တဲ့ဘဝကိုတစ်သလုံးပိုင်ဆိုင်နိုင်မှာပဲဖြစ်ပါတယ်။အဲဒီကျွန်တော်ပြောပြတဲ့ဗီဒီယိုဖိုင်ကိုနားထောင်ပြီးရောကြတော့ကျမရဲ့အကျိုးကျေးဇူးတစုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ရရှိခဲ့မယ်ဆိုလို့ရှိရင်လည်းထတ်တူကျင့်တဲ့ပီတိဝမ်းမြောက်မိမှာပဲဖြစ်ပါတယ်။ကျမရဲ့ဘုသူတာတဲ့စားတဲ့တဘူတို့ပွားပြီးတော့ကြတော့စိတ်ချမ်းသာခြင်း၊ကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေ။